Mingla Bakamia, Genoru, Chesne Yama, Yuchu Chanema, Retriever, Juzu Badikamia, Kupyobiame, Jongaro, Mayomio, Kaba, Situ in Champion, Mess, you wear John Libe, Pibari, Mess, you wear Tonguya, Tonga Ragunigani, Tonguya, Tonga Konaniti, Nanit, the War Chess Champion, Boswega to Ule Pibari. You were a tin shade dash lumio, sit doing the Zarama diopa. Maja meo kaba, sit doing championle, pibale. You were go, toguya, the cook. Mila, nese yeni, Netherlandanga, yem euro, Amsterdam, we forget. You were a sit doing go, yang a grega, say was agate. Duga, lily miamme, do ye, tujare, swayego, topia gate. You were a Majaga Mabe, Netherland Nanga, Situian champion, the old Pila Gede. Now, though, Tonguya, Nasetto, Tonguya, Nasetcha, Tonguya, Naseco, Tonguya, Dozette, Tonguya, Dozetto, Tonguya, Dozeli, Tonguya, Dozengane, Tonguya, Mazenit Domale. Tuye Netherland champion Taitevu, Sele Yashigevari. Nangandaga Pianwari Male, Tu Lay Longone, Gazadama Pine, Mami Jabari. Tonguya, Dozen Aguni Yaudi Kamaro, Juwea, Lee Kain, Pawin Gazari, War Chess Champion Pianwema, Pawin Lavadori. Juwea, Leshi Kwa Champion Lee Kango Sangama Kwe Salima Kwene Nai Yashi Dware no Champion Di Pila Gerori Dagwa Lunga Situin Kazadamari Ale Adenbi Kwa Situin Champion Di Yuegu Juzu Charori Dobi Mele Yue Kwa Situin Champion Taitiga Jashiro Makangeva Nanija ထောက်900ဒုံးရခုနှစ်ခုနှစ်မှာတော့အလီကိုင်ကိုစံငါမခွဲကိုမခွဲနဲ့ရှုံးနေခဲ့ပြီးကမ္ဘာစစ်တူရင်ချန်ပီယံတိုက်တဲ့ကိုအလီကိုင်ကိုပြန်လွှဲပြောင်းပေးခဲ့ရပါတယ်။ဘောချက်ချန်ပီယံမဖြစ်တော့ပေမဲ့စစ်တူရင်ကိုဆက်လက်ကစားတဲ့အတွက်စစ်တူရင်အတိုင်းဝိုင်းထဲမှာတော့ပြောသမှတ်တွင်တရာလူတယောက်ဖြစ်ခဲ့တာပါ။စစ်တူရင်အတွက်ယူဝဲရဲ့ ဦးနီပံမိုးမူတွေကသူကစားခဲ့တဲ့စစ်တူရင်ကစားပွဲတွေထက်တော့ကျော်လွန်တာလွန်နေရောပဲ။ကမ္ဘာစစ်တူရင်ချန်ပီယံကစားသမားတယောက်ချင်းစီကိုမှတ်မိစေတဲ့ထူးခြားတဲ့အချက်အနည်းဆုံးတစ်ချက်စီကတော့ရှိကြတတ်ပါတယ်။ယူဝဲကိုလေးစားတိုက်တဲ့လက်ရည်ညင်ကစားသမားစစ်တူရင်စာရေးဆရာသူတည်တည်နဲ့ပညာပေးသူဖြစ်တည်ကြတယ်။ 1989年，泰国呀，可能是去年的，南竿的个，十度人破旧，FIDE，乌克兰片的，大文坦上街的，UVA，十度人宝马，他的西南街罗，吉隆拉的，十度人物，卢米亚个，地震波呢，十度人，就接住缅甸南部的，我们来，我们搬来，老老开吧的。 ယူဝဲကစစ်တူရင်လောကအတွက်အမွေအနှစ်တွေကိုထားခဲ့ပြီးတယ်။ယူဝဲကသူ့ရဲ့ကစားသမားဘဝတစ်လျှောက်ရရှိခဲ့တဲ့အောင်မြင်မှုတွေရဲ့ကစားပွဲတွေရဲ့အနလိုက်စ်ပိုင်းဆိုင်ရာပံ့ပိုးမှုတွေရဲ့ကဘာတဝန်းစစ်တူရင်အားကစားကိုမြင့်တင်နိုင်ရန်ကြိုးပမ်းမှုတွေကြောင့်မှတ်မိနေကြတယ်။သူ့ရဲ့တက်တန်းတစ်လျှောက်မှာတော့ကစားပွဲတွေအကြောင်း နားလည်မှုနဲ့ကစားပွဲတွေအပေါ်ချီးမွမ်းမှုတွေကြောင့်နောင်လာနောင်တာစစ်တူရင်မျိုးဆက်တစ်ကလေးတွေရဲ့အတူယူထိုက်ပြီးရေးပါတယ်စစ်တူရင်ကစားသမားပေါင်းတအူးဖြစ်တော်တယ်။ထောက်900ရှစ်ဆက်တခုနှစ်လိုဝင်မှာ26ရက်နေ့မှာတော့မက်စ်ယူဝဲဟာငင်းညမ်းစွာအနာယူသွားပါတော့တယ်။ဒီကြောင်းရာကိုဘာသာပြန်တာကတော့အက်ဒစ်ပီတဲ့ Chess Center ကစီယာမာပင့်ဦးပဲဖြစ်ပါတယ်။ဒီစာစုလေးကိုအက်ဒစ်ပီးတဲ့ Chess Center ရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်။
ကျွန်တော်ကတော့အဲ့ဒီပြည်စဲချက်စာမျက်နှာကနေပြီးတော့ဥယူဖော်ပြထားခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာခုလိုချက်စနစ်ပတ်သက်တဲ့အကြောင်းအရာလေးကိုနည်းနည်းတင်ဆက်ပြီးတော့မှမလို့ကျွန်တော်တို့ရဲ့ချက်စနစ်မြန်မာ YouTube Channel လေးကို Subscribe လုပ်ပြီးပါလို့ဒီသာစွာတောင်းဆိုပါရစေခင်ဗျာ